chonoro Canon 7D ma autofocus ma ya da shi ba de ba chaung le soe yin chonoro camera the ma ba de setting ma chonoro twa pyaung mi da lo phit ba de chonoro prathama song battery the ba me ကျွန်တော်ကင်မရာကိုဖွင့်ပါမယ်ပထမဆုံး lens မှာဒီ auto focus ဖက်ကိုတွားပြောင်းထားဖို့လိုပါတယ်ဒါကလည်းအရေးကြီးတဲ့အချက်တစ်ခုပါပဲနောက်ပြီးကျွန်တော်တို့ custom fashion တွေကဝင်မယ် meter ring ရဲ့ AF ဟာဒီဘက်က meter ring stop ဆိုတာကိုကျွန်တော်တို့မားပြီးတော့ okay ပေးထားလို့ရှိရင်ကျွန်တော်တို့ auto focus မရပါဘူးlens မှာ EF ကိုပြောင်းထားပေးမယ်ကင်မရာထဲမှာကျွန်တော်တို့ meter ring မပေးရတဲ့ပဲသူကမြင်ရင်ဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ menu ထဲသွားမယ် custom fashion folder ကပထမဆုံးတွေ့တဲ့ဟာဝင်မယ်ပြီးရင် meter ring ရဲ့ EF stop ကိုဝင်မယ်ပြီးရင်ဒါကို OK ပေးမယ်ဆိုရင်ကျွန်တော်တို့ autofocus ရပါပြီ meter ring and autofocus ကိုကျွန်တော်တို့ရွေးပြီးတော့ OK ပေးရမှာဖြစ်ပါတယ်အားလုံးကျွန်တော်တို့ 70 မှာ autofocus ပြသနာကိုကျွန်တော်တို့ပြရှင်းပြီးသွားပါပြီ ကျေးဇူးတင်ပါတယ်တကယ်လို့အဲဓာတ်ပုံနဲ့ပတ်တယ်လို့ဖြစ်ဖြစ်ကင်မရာနဲ့ပတ်တယ်လို့ဖြစ်ဖြစ်သိကြတယ်ဆိုရင်ကျွန်တော်အီးမေးလ်မေးပို့မေးနိုင်ပါတယ်ဒါမှမဟုတ်ကျွန်တော်ကိုဖုန်းဆက်နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်